မန္တလေးမြို့အမရပူရမြို့နယ်မြင်းငယ်မြို့ကိုစေဥစုက၄ရက်ဆက်တိုက်ဆက်လက်ပိတ်ဆို့ထားပြီးဒီကနေ့မတ်လ၈ရက်မှာတော့မြို့ပေါ်ကနေအဆောင်ဦးတွေကိုပူရိုဇာနဲ့ထိုးပြီးစတင်ဖျက်ဆီးနေပြီလို့ဒေသခံသတင်းရင်းမြစ်တွေက MP ကိုပြောပါတယ်လက်ရှိမှာမြင်းငယ်မြို့ပေါ်ကကျူးကျော်လို့တတ်မှတ်တဲ့နေအိမ်တွေဈေးဆိုင်တွေအဆောင်ဦးတွေကိုစေဥစုကပူရိုဇာနဲ့ထိုးပြီးဖျက်ဆီးနေတယ်လို့စစ်ကောင်စီရန်ကြောင်တမျိုးလုံးကလူတွေလည်းပြောင်းရွှေ့နေကြတယ်လို့ဆိုပါတယ်စေစုဟာမြင့်ငယ်မြို့ကဒေါနာအောင်မင်္ဂလာတာယာကုန်းအောင်တပြေစတဲ့ရက်ွက်တွေကနေအဆောင်ဝန်တန်းလိုင်းကန်းနဲ့ဈေးဆိုင်ကန်းတွေကို9ရက်အတွင်းအပြည့်ဖြတ်သိမ်းပြီးဖယ်ရှားပေးကြဖို့နေကစားတွေလိုက်ပြပြီးဒီကနေ့မှာတော့ဘူဒိုဇွန်နဲ့ထိုးဖြစ်နေတာလို့ဆိုပါတယ်စေစုဟာမတ်လ9ရက်မနေ့ပိုင်းကလေးကမြင့်ငယ်မြို့ကိုပိတ်ဆို့ထားတာဖြစ်ပြီးအချုပ်ကအပါအဝင်အင်းအများအပြားနဲ့မြို့တွင်းဝင်ရောက်တက်ဆွဲထားတာဖြစ်ပါတယ်မြင့်ငယ်မြို့ကိုပိတ်ဆို့ထားတဲ့စေဥစုဟာကနအုပ်အနေနဲ့မြင့်ငယ်မြေထားယုံကစီရမ်ဝန်တန်းတွေကိုလိုင်းကန်းကရွှေပြောင်းခံပြီးလူမရှိတော့တဲ့ဝန်တန်းလိုင်းကန်းတွေကအင်းအသုံးဆောင်ပစ္စည်းတွေကိုဆွဲထုတ်ဖျက်ရှာရှင်းလင်းခဲ့တာပါအခုတော့နောက်တစ်ဆင့်တက်ပြီးမြို့ပေါ်ကနေအိမ်တွေကိုပါဖျက်ဆီးနေတာဖြစ်ပါတယ်မန္တလေးမြို့အထက်ရန်ကုန်မန္တလေးလမ်းဟောင်းဘေးမှာတည်ရှိတဲ့မြင့်ငယ်မြို့ဟာမြေထားဝန်တန်းတွေအဓိကနေထိုင်တဲ့မြို့ဖြစ်ပြီးမြင့်ငယ်မြို့ကအများစုဟာမြေထားဝန်ထမ်းနဲ့အငိမ့်စားနိုင်ငံဝန်ထမ်းတွေဖြစ်ကြပါရယ်မြင့်ငယ်မြို့ကမြမမြေထားလူစည်းတွင်းနဲ့ကုံတွဲစက်ရုံမှာဝန်ထမ်း 2,000 နီးပါးရှိပြီးအဲ့ဒီထက်ကဝန်ထမ်း 1,000 ကျော်ဟာဆရာနာတိမ့်မှုကိုစန့်ကျင်တဲ့စီရီယံလှုပ်ရှားမှုမှာပါဝင်ခဲ့ကြပါရယ်စေဥစုဟာမြင့်ငယ်မြို့ကစီရီယံမြေထားဝန်ထမ်းတွေကိုအညှိုးထားဖိနှိပ်နေတာဖြစ်ပါရယ်